ดูตาบ่เนาะกูแลจุ้ยแมซ้าเสียแลจุ้ยมันแน่ซ้าซ้าพี่ล่ะเออจนเอี้ยมาโหมีรู้สิบ่บ่ไปเสร็จแล้วเลยโหมีอ่ะบ่ล่ะไม่ตื้อหรอกไปเสร็จแล้วเลยยะเลยๆซี้แล้วไปไล่มึงเนาะเออไอ้ไอ้โหอ่ะเยซูอ่ะกินๆหลูမျိုးหละโอเคน้าตัวเบมามวยล่ะมามวยล่ะตัวเมยเมยเจ้ามาတော့ရှိတယ်ငန်းเจ้ามาတော့ရှိกูนี่ไปဖိတ်กูဟုတ်မရဲရောက်มาလည်းရှိတယ်ငင်းเจ้ามาရှိတယ်မရဲရောက်ဖះရှင်ကိုရောက်ရှိတယ်လေဟုတ်တယ်အဲအဲ့မှာအဲ့မှာလည်းရှိတယ်ညအဲ့ဒီမှာသူကယေရှုအကြောင်းဖះเจ้าနဲ့ကိုဝင်ဘူးလားဝင်ဘူးတယ်ဟုတ်လားဘယ်သူဘယ်တော့ဝင်ဘူးလားအဲကြာပြီဟုတ်လားကြာပြီအခုလဲထပ်ဝင်มาလားအားကလေးခရစ်စမတ်စ်ကိုဝင်ဘူးလားဝင်ဘူးခရစ်စမတ်စ်ဒီလားခရစ်စမတ်ဆိုတာကိရီနေ့တကူကြာလို့ရှိတယ်ကျွန်တော်သွားတယ်ကိရီနေ့တကူလို့သိတယ်ပေါ့ဟုတ်ဟုတ်ဟိုကလေးတည်သွားတဲ့လူလေးပြန်ထလာတာမူတွေ့ဘူးလားအတူဘူးသူကြားဘူးတော့ကြားဘူးလေကြောက်တယ်ဗောကြောက်လားမကြောက်ဘူးလားကြောက်တာဗောအဲ့ပြေးသွားတဲ့လူကပြန်အကောပြန်ထလာဆိုတာအဲ့ဘာဖြစ်လို့ပြန်ထလာဒီဝါလူဟုတ်ပြန်ထလာဆိုတော့ဖုတ်ကောင်ဝင်လာလားဗာလဲအဲ့လိုအဲ့လိုဗောဟုတ်လားထပ်ပြီးတော့နောက်ဆုံးကြတော့သူကအများရန်အသက်ရှင်နောက်တစ်ချိန်ကျပြန်လဲကြပြီးပြေးသွားတာဟုတ်တယ်မလားမြန်မာပြစ်စီနေတဲ့သူတွေအဲ့မှာယေရှုကအမြဲတမ်းတက်ရှင်နေတယ်ဟုတ်ဟုတ်သူကဒီလောကကြီးကိုသူကတရားတွေကျုပ်တို့တရားတွေကြားတယ်အဲတရားဆိုတာကတော့ဒီတိုင်းပြောနိုင်တယ်အရင်မတော့တဲ့သူကလည်းအရင်မတော့နဲ့နော်ဆိုပြီးပြောတတ်တယ်ဟုတ်ကဲ့အဲတရားကတော့ဆရာလည်းပြောနိုင်တာပဲဟုတ်လားအဲမမိုက်နဲ့နော်အလုံးလုံးနော်အဲ့ဒါတရားတွေပေါ့နောက်တစ်ခုကတကူးပြားတကူးပြတာတွေ့ဘူးလားမင်းနင်းတာတွေ့ဘူးလားကလားတွေမင်းနင်းတာအိုးကျွန်တော်ကိုကြီးရောက်လာတော့လေယေရှုခွေလေဖះရှင်ကိုကြောင်းလေကျွန်တော်ဖះဘူးလေကျွန်တော်ဗုဒ္ဓဘာသာဟုတ်ကဲ့ယေရှုခွေတွားရတော့အဟိုရောက်ရှင်ဘူလီအဝေတောင်းရှင်ကွာအဟိုရရင်ကျွန်တော်ကော်ရီပြီးရယ်တန်ရီတန်စရယ်အကုန်လုံးပြီးတယ်အပြီးတယ်ပြီးတယ်ပြီးတော့ဒါငောက်နေပါနှိပ်နေပြီးအဲ့တကြိုးလေးပိုင်းနှိပ်နေပြီးတော့မင်းကြီးကျွန်တော်ပြန်တော့ပါနေအမေကစိတ်မကြောက်ဘေးရဲ့လင်ငန်းကြီးရလို့ဟာပြီးတဲ့ပြီကျွန်တော်ဘာမှပြောတော့ရေးနေတယ်တကိုးပြတာလားအဲ့ရှိလားရှိတယ်ရှိတယ်ဟာတကိုးကြီးပြနေတယ်အဲအာတကိုးကြီးကဗုဒ္ဓလည်းတကိုးကြီးပြတယ်မလားအဲ့သူဇွဲဝရကလာတဲ့ခါသူ့ကိုကြောက်တုံးနဲ့လိမ့်ချလဲသူကသူ့ဘောသူ့ဘာသူ့ဘာဟိုဒီတော့အတုံးရှိတယ်ပင်ရန်ရောက်လေရိုက်သေးတယ်ဟွာလေဟိုကြောက်တုံးကြီးရယ်လေခင်ဗျားကျော်ဟိုဒီမှာတတိကြီးတယ်มาเดี๋ยวจะซวยโจอีเลยดิเออไอ้บ่ไอ้หลุเป้เยชูอ่ะแหละไอ้ตะโก้ดิเปียตะโก้ดิเปียเนี่ยเตะได้หลุตรงมาท่ารอสู้เปลี่ยนชินลาซิวท่าสู้เตะได้หลุตรงเปลี่ยนชินแล้วญัสิเงินๆเนี่ยญัสิปิดได้หลุนี่แหละเปลี่ยนปิ๊ดรอชินปิ๊ดไล่ตากันเปลี่ยนมีอ่ะอ๋อเสียอ่ะแหละอนูดิผิดนี่แหละหลุนี่แหละฉีดิเล็ดดิจู้นี่แหละหลุนี่แหละเปลี่ยนชิชิเปลี่ยนก้าวล่ะไอ้เลยตะโก้เปียอ่ะแต่ตะโก้ก็รอเยชูมาเปียနိုင်น่ะหมดบุพุทธะแลตะโก้เปียနိုင်เนี่ยတော့မကောင်းဆိုးကလည်းပြနိုင်တယ်ဟုတ်တယ်မလားမှော်เสียရည်သုံးနေလည်းပြနိုင်တယ်တကူကတော့တရားလဲလူပြနိုင်တဲ့လူကအများကြီးရှိတယ်လို့တကူပြနိုင်တဲ့လူတွေအများကြီးရှိတယ်ဒါပေမဲ့တေရာနေပြီးတော့ပြန်ရှင်တာဆိုတော့ထာဝရရှင်သွားပြီးကောင်းကင်ဘုံမှာနေနေတာအဲ့ဒါခင်ယေရှုကဒီလောကကြီးကိုကြွလာပြီးတော့တေသွားတယ်သူ့လောကတိုင်းမှာဒီလိုသူရှင်ရှိတေနေတာတွေ့ဘူးတယ်မလားတွေ့ဘူးလေအဲ့ဒါကျွန်တော်တို့အဲဦးလေးအကိုတို့ရဲ့အပြစ်တွေကိုလေตัวอยู่ตัวล่ะตัวอะไรไม่ရှိหูแต่ไม่ရှိเหมือนแล้วตัวอารมณ์เนี่ยอะไรดูเนี่ยกูตัวตะเบงงเยตะไบตาสุดูเนาะไอ้อะไรดิอายไอ้สิไอ้อะไรดิกูอกลงอยู่ตัวพี่แล้วงาอัตษิณนี่ล่ะกูมีโยนเนี่ยหลูดิงาหลูๆเว้ยก้องเงินบုံมายောက်มั้ยเนี่ยไอ้นี่ပြောล่ะဟုတ်ป่ะเออตัวอะไรจังตัวอคุติติตัวอัตษิณล่ะพี่เตยทัวพี่แล้วตัวหลงโหเลยโหเล่นเลเวลซวยเลยพี่เหรอดิအဲ့မှာလေဟိုသူတွေးတွေကြတာအားရအဲ့လိုအဲ့ဒီအဲ့ဒီအသွေးတွေနဲ့ကျွန်တော်တို့ပြန်ပြီးတော့ဆေးကြောပြီးတာအဲ့လိုအဲ့ဒီအသွေးနဲ့ဆိုတော့သွေးမရှိရင်လူကသေးပြီနော်ဟုတ်ကဲ့ဟုတ်ကဲ့အသွေးမရှိတာနဲ့အဲ့သွေးထဲမှာသွေးညှဥ်တွေကအစာချက်ပြီးတော့လူတွေကအသက်ရှင်လှုပ်ရှားရတာအဲ့ဒါကြောင့်ယေရှုကိုယုံတဲ့လူတွေကယေရှုကသေပြီးတော့ပြန်ထလာတော့လူတွေဟာဖုတ်ကုန်လာပါငါကြောက်တယ်မဟုတ်ဘူးတဲ့ငါလက်ဒီတန်ရာတွေသူထိုးထားတဲ့သွေးတွေအကုန်လုံးကဒါကမင်းတို့အတွက်ပေးတာအဲ့ဒါကြောင့်သူ့ကိုယုံတယ်ဆိုရင်ကိုသေးတဲ့ကနောင်ဘဝမှာကောင်းကင်ဘုံမှာရောက်မယ်ကျွန်တော်ကယုံတယ်ဟုတ်ကဲ့ပါကဲအဲ့ဒါဆိုရင်ပြန်တော့ပြန်တော့ဟဲ့နော်အဲ့ကောင်းကင်ဘုံကိုမြန်မြန်ရောက်နိုင်ပါစေ
ကိုကြီးနာမည်ကဘယ်သူရှင်သခင်ရှေးတော်သူချီးမွမ်းတဲ့ခြင်းဒီဆုံးနေရစင်ဘုရားကောင်းမြတ်ချီးမွမ်းကို Thank you ဘုရားရတိုင်းလက်တော်နဲ့မဆာထောင်းပင်နေပြော၍မကုန်နိုင် Hallelujah Thank you Lord Hallelujah Thank you LordHallelujah, thank you Lord ချီးမွမ်း၍မကုန်အသက်ရှင်သောဖယားနန္ဒတိုင်းယူနာသည်ဆုံးရှုံးပြည့်စည်ခြင်းတွင်မှအလုံးစုံကွဲကားလွတ်မြောက်ခြင်းပေးနေသည်